ကျွန်တော်တို့ကတော့အများကြီးမရှိပါဘူးတရားဆွဲလာလို့လာဖြစ်ရှင်းတာပါအဲ့တော့ဘာပဲဖြစ်ဖြစ်အမှန်တရားဆိုတာကဟိုတရားရုံးကဆုံးပြပါလိမ့်မယ်အမှန်တရားဖြစ်ကြပါလိမ့်မယ်ဒါပေမဲ့ခံစားမှုတွေကဘယ်လိုရှိတယ်လဲဘာမှကျွန်တော်တို့အတွက်ထွေထူးမရှိပါဘူးဒါလူတော့ကြီးမှာဖြစ်ဖြစ်နေရတခုပဲပေါ့နော်ကျွန်တော်တို့လည်းဒါသူများရဲ့လည်းဖြစ်ဖူးပါတယ်ကျွန်တော်လည်းဖြစ်တယ်ပေါ့နော်မဖြစ
นี่อ่ะนี่อ่ะบ่ได้ฮะบ่ได้เว้ยนี่จ่อกูจะ350เนี่ยอามากันขึ้นดิถ้าอุบรีอยากกูอ่ะปี้กูปี้ยามอะหุเจ็ดเด้อปี้ดาเตียวหันมันกันมุตุกูเว้ยอะตู้มีบ่าดิเว้ยอามากันเนี่ยกูเปล่าเด้ถ้ายะเด้ลิเนาะเบอามากันเนี่ยมาบดุอ่ะเบลออามากันแม่รอไม่สิกูบ่2ยามมา350 นายกูเต็งงานเลยเอ้ไอ้ตบบ่เนาะนายกูมาอะกูมีบ้านเนี่ยอามากันเนี่ยดีอ่ะครับๆโหดาก็มีบ้านสวยแล้วดาตะมีอยู่อยู่จีซုံးเลยดิเออตัวไล่อามากันเนาะอ่าดาสรุปจริงๆนะเออเนี่ยมาอ่าอยู่เนี่ยไงเนี่ยเปลี่ยนไปแล้วชิงได้เลยสอดิที่โหดาอมุซะเสร็จแล้วไม่ชินเลยมาชินอยู่สอดอ่ะบาริเกซันทาอยู่เนี่ยพูดนะเนาะจนเราก็บ่มาถุยตะมีเปลี่ยนเส้นทาบ่ครับเนี่ยจนเราอำมันได้มั้ยจนเราตั้วผู้ชื่อบาเลยเนาะเออเอาล้วยอภ
ဒီလိုပုံမှန်နဲ့ဆွဲဆိုခံရတယ်အဲကမလင်းလေးပါတယ်ဆိုတဲ့အမှုမျိုးနဲ့ဒါဆွဲဆိုခံရတယ်ဒီလိုဆွဲဆိုခံရတဲ့အမှုအတွက်ကိုဟိုအတွက်ကိုအမှုလိုက်ပါဆောင်ပေးတယ်ပေါ့ရှင်းနေတရားအနေနဲ့အမှုလိုက်ပါဆောင်ပေးတယ်ဒါပါပဲခင်ဗျာ ဟုတ်ဒီကိုဝဲကြောင်ဒါဆွဲဆိုထားတဲ့ပုံမှာကအမကံပေးလို့ရတဲ့ပုံမှာဖြစ်တဲ့ဆိုတာပေးလိုက်ရပါတော့မှန်ပါတယ်ခင်ဗျအမကံပေးလို့ရတဲ့ပုံမှာဖြစ်တဲ့တရားမလို့ကိုဝဲလူကျော်ဟိုတရားရုံးကအမကံပေးလိုက်ပါတယ်အဲသူမိဘနှစ်ပါးကိုနိုင်ကြပဲသူတို့ရဲ့ပစ္စည်းတွေနဲ့တကွာခံဝန်ထားရှိပြီးတော့အမကံရယူသွားပါတယ်ခင်ဗျဟုတ်ဒါကလူတော့ကြီးမှာဒါရှိနေတဲ့ဖြစ်စဉ်တွေပါပ
ကိုယ်တိတ်ခါဆိုတာရောက်သားနဲ့မိမကိုနဲ့မဟလာဒါတွေကရှိတတ်ကြပါတယ်ပေါ့နော်ဒါကလူတိုင်းတော်တော်များများမှာရှိတဲ့ကိစ္စတွေပါပဲဒါပေမဲ့ကျွန်တော်အနေနဲ့တော့လူသိရှင်သာဖြစ်ရတဲ့အတွက်တော့ရှိတာပေါ့နော်နေထွေးကြည့်တော့ကျွန်တော်တို့ဘုံတိတ်ခါပြည့်စရာမရှိပါဘူးဟုတ်ပါဦးကျွန်တော်အခုကြည့်ရအမြင်တွေကတော့ရှိကြမှာပါပဲအဲ့ဒီပေါ်တို့လည်းကျွန်တော်ဘာမှမရှိပါဘူးကျွန်တော်တို့လူတိုင်
ဒီကနေ့ကျွန်တော်ကလည်းဒီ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 နေ့ကျွန်တော်ကလည်းဒ
ဟုတ်ကဲ့လာမှာပေါ့ခင်ဗျာဟုတ်ဒီမူးเนี่ยပတ်သက်လို့ကတော့ဥပဒေအကြောင်းအရပဲဆက်သွားမှာဖြစ်တယ်เนาะအဲ့ဒီပုံမှာပုံကိုကြီးပိုင်းမပါဘူးပေါ့လीเนาะအဲ့ဒါကိုကိုင်ငချင်းချင်းเนี่ยတော့အဲ့ဒါပဲ